အလုံးမင်းငလာပါရှင်။ BMiss Audiobook Eleven Channel ကနေပြီးတော့ပြောင်းလဲဂျိုးဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးသူစောင်းဝင်းလက်ရဲ့နက်နက်သုံးနာရီဆိုတဲ့စာအုပ်ကိုပထမပိုင်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါပါတယ်။ဒီစာအုပ်ကတော့2003ခုနှစ်မှာအမျိုးသားစာပေစုကိုစုခူးရရှိခဲ့တဲ့စာအုပ်တအုပ်လည်းဖြစ်ပါတယ်။ရှေ့ဥစွာစာရေးသူစောင်းဝင်းလက်အားကျွန်တော်ရဲ့ YouTube Channel လေးကနေပြီးတော့ရိုသေစွာနဲ့ဂါရဝပြုလိုက်ပါကြောင်းပြောကြားပြသရှင်။ ပရိသတ်များအားလည်းပဲကျွန်မတို့ရဲ့ YouTube channel လေးကို subscribe မလို့ရသေးဘူးဆိုရင်တော့အောက်မှာရှိတဲ့ subscribe ဆိုတဲ့အနီရောင်စာတန်းလေးနဲ့အတူဘေးနားမှာရှိတဲ့ခေါင်းလောင်းလေးကိုလည်းပဲအစ်စ်တနိုင်းသိရှိနိုင်ဖို့အတွက်နှိပ်ပေးထားပါအောင်နော်။ဖူးရဲ့ဒုတိယ channel လေးဖြစ်တဲ့ဝေဖူးတန်းစင်ဆိုတဲ့ channel လေးကိုလည်းပဲ subscribe များနဲ့အားပေးပေးပါအောင်ရှင်။အဲ့ဒီ channel မှာတော့ဖူးရဲ့တချင်များနဲ့အတူ vlog ညာကိုလည်းပဲကြီးရှင်နိုင်မှာဖြစ်ပါတယ်။ နနက်၃နာရီပကြီးဆရာကြီးဥပါဉဏ်အကြောင်းအခြေခံရေးဖွဲ့ထားသည့်ဝတ္ထုပြာလဲကြီးစင့်သောကောင်းကင်အောက်တွင်ရံကုန်စိတ်ကန်းနိုင်စိုက်ကတ်ထားဆဲဖြစ်သော SS အမရပူရတင်မောကြီးကိုတွေ့မြင်ရဤရင်းနှွေငွေအင်ဂျင်သုံးတင်မောကြီးဖြစ်သည့်ထိုနေ့ကမိုးရိပ်မိုးငွေလေးများအထူးပင်ကြီးဝေးနေခဲ့ဤ ခရစ်တုဂရီ1921ခုဩဂုတ်လ24ရက်နေ့နက်ပိုင်းတွင်မူအမရဗူရာတင်မောကြီးရှိတင်မောသားအားလုံးမှပုံမတက်ကြွစွာမိမိတို့သက်ဆိုင်ရာလုပ်ငန်းဆောင်တာတို့ကိုအသီးသီးလုပ်ဆောင်နေကြ၏တတီပပမိုးရွာမချသေးတော့လဲအနေငယ်တော့မိုင်းညို့နေသည် ညနေရေသက်ချိန်တွင်တင်မောကြီးကပြီးပခီးစင်ထွက်ခွာရတော့မည်ဖြစ်သည်တင်မောကြီး၏ဆက်ခန်းနှင့်ကက်လျက်ရေနှွေးငွေဘွိုင်းလာခမ်းမှမိထိုးတမမြမတင်မောသားဖေမောင်တယောက်ချွေးတီချွေးပေါ့များနေအတူပူပူလောင်လောင်ကြားမှပဲအလောက်ကိုဇေဇက်တလို့လောက်ကင်နေရ၏တင်မောကြီး၏ခီးစင်မှာတီဟိုကျုံးကိုလဲရောက်ပြီပင်လေနီကိုလဲဖြတ်ပြီအာဖရိကတိုက်သို့လဲဂျုံတွေ့ရအောင်မီ ပေါ ici, bien, bien i, 91, ì, ikka, ်ဆူဒန်မသင်းစူးအပ်တူးမြောင်းကိုလဲချင်းနှင်းဝင်ရောက်အုံးမီပိုးဆက်မှာစိုက်ကက်လိမ့်မီထို့ပြင်ပြင်သစ်ပြည်ဘာစီမျိုး၌လဲခိတားရက်နာပြီးအင်္ဂလန်ပြည်လန်ဒန်မြို့ဆိုင်ကန်အထိသွားရမည်ဖြစ်သည်တလားကြာမိပလဲခီဟုဆိုနိုင်ပါ၏ မောတာမိထိုးသမားဖေမောင်သည်လူပုံလူပန်းကအသားလက်လက်မျက်နှာသွယ်နေကိုလုံးကိုပေါကျစ်လက်ကအရက်မောင်းမှာငါးပေခွဲခန့်ရှိလိတ်မြည်စကားပြောသွက်လက်ချက်ချသည်ပေါင်းသင်းဆက်ဆံရေးကောင်းမွန်ပြီးလူချစ်လူခင်ပေါသူလည်းဖြစ်သည်သူကမြေဝကျုံးမော်ဒေတာပန်းသနော်သားတယောက်လည်းဖြစ်သည်ဖေမောင်ဤစိတ်သည်ထိုဤကအထူးလှောက်ရှာလျက်ရှိ၏ မင်းကြီးရဲ့ညနေပိုင်းတွင်သူသည် SS အမရပူရတမောကြီးဖြင့်ပြိပခီးစဉ်လိုက်ပါမိခီးတဲ့များစီရင်ကိုကြည်လိုက်ရာမမျော်လင့်ဘဲနဲ့ပန်းတနော်သားတယောက်ဤအမီကိုဘွားကနေတွေ့လိုက်ရခြင်းကြောင့်ဖြစ်၏ကိုဘဉံပန်းတနော်သားကိုဘဉံမြေဝကျုံမိုလ်တီတပန်းတနော်မှာပကြီးရေးတဲ့ကိုဘဉံတနေသေးသောမှဖိမောင်းသည်ကိုဘဉံနှင့်တိကျွမ်းခဲ့၏ သမုတ်တရားဝမ်းတထွာသုဒလို့ကိုတန်ယာတန်ယာဝမ်းစာရှာကြရဝဲတနေစီခြားခေကြရပြန်ဤယခုတော့သူတို့တွေပြန်송စီကြရပြီတော်မူကာလမှာဗိတိရှာကိုလိုနီကာလဖြစ်လေရာ SS အမရပူရာတင်မောကြီးပေါ်ဝဲတင်မောသားလူမျိုးချားများလှောက်ရှားလောက်ကင်နေကြသည့်သမီးရဖြစ်ဤအင်္ဂလိပ်ပြင်းသိအိန္ဒိယတင်မောသားကများပြီးမြမတင်မောသားဟူ၍မောင်ကျော်ထွန်းကျင်နှင့်ဖေမောင်တို့တာပါပီးသည် ဖေမောင်တို့ကဆက်ခံအလိုတမာများဖြစ်ကြလျာတင်မောကြီးခီးမထွက်မီ FO call ဆက်မောင်းစီများစနစ်တကျဖြည့်တင်ကြရသည် FAE116 call ချောစီများလည်းဖြည့်တင်ကြရသည်စပီရာ call မိထိုးပြုံကောင်းများကိုလည်းစစ်ဆေးနေကြရသည်ထို့ပြင်ရေရင်ဤပဲ့ပိုင်းရှိတမမစနစ်တယ်လီမိုတာခန်းတွင်လည်းလိုအပ်သည့်အမဲစီချောစီများဖြည့်တင်နေကြရသည်အလောက်ကိုဇေဇတ်တလူလှုပ်ပြီးနောက်မနှက်စာသမေးစားကြသည်တင်မောသားများ စားပြီးချိန်မွလွယ်ပိုင်းလောက်မှစား၍ပန်းစိုတဲ့ကျမှရေစိတ်ကန်းတရားမှတဆင်ခီးတဲ့တချို့တယောက်ပြီးတယောက်တင်မိုးပေါ်တက်လာကြလီသည်ဖေမောင်ဆက်ခန်းတောင်ဝင်ပြီးချိန်တွင်တခြားနိုင်ငံသားများနှင့်အတူမောင်ကျော်နှင့်ထွန်း chainId တို့ကဝိုင်လာခန်းတယောက်ဆက်ခန်းတယောက်အလုံဝင်ကြရ၏သူတို့လေးနာရီတောင်ဝင်อยู่ရချိန်တွင်ဖေမောင်ကလေးနာရီနောက်ခွင်ရနေ၏ ထိုးเจ้าတင်းမောဤဘေဘဲ့ချံဝမ်းဝေးခေါ်လူအပ်တ်အစင်လေကားကြီးဤထိတ်မနေ၍ဖီမောင်သည်တက်လာသောခီးတဲ့များကိုစောင့်ကြည့်နေမိသည်ပိမ့်မိန်ပါပါအတိုင်းညိုစိမ့်စိမ့်မြက်လုံးမြက်ဖံကောင်းကောင်းမြမလူရွယ်တယောက်သည်အနောက်တိုင်းဝှစ်ဆောင်ကိုကြာနာတေသက်စွာဝှစ်စဉ်ကလက်တစ်ဖက်ကခီးဆောင်အိတ်ကြီးကိုဇွဲပြီးတင်းမောပေါ်သို့တရွေ့ရွေ့တက်လာနေ၏တွေ့ပြီးကိုဘညံပါလားဖီမောင်ဝမ်းတာသွားသည်ပိပိကိုဘညံ ဖီမောင်ကပကြည်ဆရာဤလက်ဆွဲအိတ်ကြီးကိုလိုက်လိုက်လဲလဲပြီးဆွဲလိုက်သည်ကိုဘညံအာအားတင့်သွားပုံရသည်ဟဲ့ဖီမောင်ကျွန်တော်ဒီတင်းမောမှာမိထိုးသမားလုံနေတဲ့ကိုဘညံနှစ်ယောက်သားဖက်လဲတကင်းနှုတ်ဆက်မိကြသည်ဖီမောင်ကကိုဘညံလိုက်ပါနေထိုင်ရမြီအခမ်းသို့လိုက်ပို့သည်မင်းပန်းတနော်ကိုပြန်ရောက်သေးလားပကြည်ဆရာကမေးသည်လွမ်းနာဘောကိုဘညံရာဒါပေမဲ့ တင်မောကခီးရှိနေတော့စိတ်ကခဏခဏပြင်ရောက်ပြီးလူကိုယ်တိုင်းကတော့ခြေဦးပြန်မလဲနိုင်တော့တာကြာပါပြီကိုပါညညာမင်းတို့တင်မောမှာမြမတင်မောသားဘယ်နှယောက်ပါလဲကွာ၃ရောက်ပြကျွန်တော်တကယ်ချင်းထွန်ကြိုင်နဲ့မောင်းကြော်တို့တော့ဆက်ခံတဲ့အလို့ဆင်းနေကြရလိမ့်ရဲ့ပင်လေသေးကြမှာဒီကောင်းနေနဲ့မိတ်ဆက်ပြီးတော့မယ်ဗျာ ဒီခီးစင်မှာလန်ဒန်ရောက်တဲ့အထိဘာမှအားမငယ်နဲ့နော်။ကိုဘညံလိုရာရှိရင်ပြောတာပြော။ကျွန်တော်တို့အတက်နိုင်ဆုံးဆောက်ရှောက်သွားပါမယ်။အေးကွာ။ငါလဲမင်းနဲ့တွေ့တာစိတ်တော်ချမ်းသာသွားတယ်။မင်းတို့မြန်မာတင်မပေါ်လာနေနဲ့တွေ့ရလို့ပေါ့ကွာ။ဒါနဲ့မေးစမှာအောင်မေ။ဒီကလန်ဒန်ထိဘယ်လောက်ကြာမလဲကွာ။တင်မခီးစင်ကတလားပေါ့ဗျာ။ကိုဘညံတခါမှလန်ဒန်မရောက်ဖူးသိပ်ဘူးလား။ဟင်။နိုင်ငံခြားကိုဒါပထမဦးဆုံးအကြိမ်ပဲကွာ။ လာပြကိုပညံလင်းညင်းခန့်ရင်တမောပဲ့ပိုင်းဂုံပတ်မှာသွားစကားပြောကြရအောင်ခမားစီးဘောလိုက်တော့လားစီးကရက်တော့လားစေးပြင်းလိုက်လားငါကရန်ကုန်ရောက်မှစီးကရက်ကြိုက်နေတာကွာ ပကြည်စရာကပြုံးရွှင်ပြောလိုက်သည်စင်စစ်တွေ့မူပကြည်စရာသည်စကားနှဲသူဖြစ်၏အတွေးသမားဘီကိုသို့တော်လည်းသာတိသားချင်းပြန်ဆုံရသည်မူသူ့ရင်ထဲတွင်လှိုက်လေနေပြီ။ဖေမောင်ကကိုဘညံကိုတင်မောမီထိုးသမားများနေထိုင်ရန်တမတ်ပေးထားသည့်အိတ်ခမ်းတို့ခဏခေါ်သွားသည်။ဒါကမောင်ကျော်ရဲ့အိတ်စင်ဟောဟာကထွန်ချိုင်အိတ်တဲ့အိတ်စင်ကျွန်တော်ကဒီအိတ်စင်မှာအိတ်တဲ့တင်မောသားဘွားဆိုတော့ခက်ကြမ်းကြမ်းပဲကိုဘညံရဲ့ โยบยาซีกเรตตะท่องဖေမောင်ကလော့ကာခေါ်တေမောသားမြအတုံးဆောင်ပစ္စည်းထားရာတန်ပီလိုတလုံးသေးမှအန်ซွဲတစ်ခုကိုဆွဲဖွင့်လိုက်ပြီးဆယ်ဘူးပါซีกเรตตะท่องကိုယူကာပကြီးစရကိုပေးလိုက်သည်ဂုံသွားရင်ကျွန်တော်တို့တတိပေးတော့ကိုဘညာကျေးဇူးပါပဲကွာတို့ညာတေမောပဲပိုင်းဂုံဘတ်တို့တတ်ခဲကြသည် ဩကုလဤမိုးရိပ်မိုးငွေလေးတွေကတော့တန်းနေဤရန်ကုန်မြစ်ကြီးအတိုင်းလှမ်းကြည့်လိုက်တော့ຕົန်တေးတူးမြောင်းဝါဘက်စီလောက်မှာမိုးသားနည်းနည်းလေးညှို့တက်နေတာတွေ့ရသည်မိုးတွင်းကာလာမိုးမြစ်ကဝါညင်းညင်အยาวဇင်ယောတွေပင်လဲပြန်ပြေးချိန်မို့တကောင်မှမတွေ့ရမိုးကရွာမချသည်ညာကြပင်လဲသဲရောက်မှတမလောက်တော့ရွာချလိမ့်မည်ထင်သည် မြောက်သာ secret တဲ့လိပ်မိဖွာယင်တင်မောကြီးပေါ်တက်လာနေကြတော့ခီးတဲ့တချို့ ਨੇ ကုံတင်ကုံချလုပ်ငန်းကိုလှမ်းကြည်နေမိကြသည်ဘယ်တော့ကရန်ကုန်ကိုယောက်တာလဲကုဘညံဖေမောင်ကတင်မောဂုံဘတ်ဘီးကတန်းလက်ရန်တန်နိုင်ကိုကြုံးမိယင် secret ဖွားနေရမှာပကြီးစရာကိုမီလိုက်သည်လွန်ခဲ့တဲ့၃နှစ်လောက်ကမှရန်ကုန်ယောက်တာကွာတီးယင်ကမော်လမြိုင်မှာငာနေခဲ့ရသေးတယ်ကုဘညံကပြောပြသည် ခင်ရနဲ့ကျွန်တော်ပန်းတနော်မှာနောက်ဆုံးတွေးခဲ့ကြတော့ငါဆက်စီယာဦးဖိုးမောင်ကြီးစီမာခမားပကြီးတင်နေတဲ့အချိန်နော်အဲဒီနောက်ပိုင်းကျွန်တော်လဲရံကုန်ရောက်ပြီးတင်းပေါ်အလောက်ဝင်လုတော့တာပဲဗျာခမားဘယ်ရီဘလို့ရောက်နေတယ်ဆိုတာအဆက်ပြတ်သွားခဲ့တယ်လေဖီမောင်ကသူသတိရသည်မှပြောပြနေမိသည်ဒါနဲ့နေပါဦးခမားကဘယ်နဲ့ကြမော်လမြိုင်ရောက်ရတာတော့ဖီမောင်ကမေးသည် ဆရာဦးဖိုးမောင်စီမှာငားပကြီးရတာတင်းနေတော့ပန်းတနော်ကိုမဥပင်အေးပိုင်မိချရောဗက်ဆိုရဲအင်္ဂလိပ်လူမျိုးတရားငယ်လက်ရင်ရောက်လာရဲกว่าဆရာဦးဖိုးမောင်ရန်ဆက်ဆရာအလုံယုံကိုဝင်လာရဲငားကိုဆရာတပည့်မှန်ပြီးတော့တိုးနီယာရုတ်ရေးခိုင်းနေငားရေးပြတာကိုသဘောကျလို့စွငွေပေးသွားတယ်ငားမှာပကြီးနဲ့ပတ်သက်ပြီးလက်စားလက်နာရှိရဲဆိုပြီးအဲ့ဒီအေးပိုင်ကမြမပီအစိုးရကိုအကြောင်းကြားလိုက်တယ် ဒါနဲ့မောလမြိုင်ကနော်မန်တောင်းမှာចောင်းတက်ဖို့အစိုးရစီကထောက်ပံ့ကြီးရတာနဲ့မောလမြိုင်ရောက်သွားတာပဲကွာပကြည်ဆရာကပြောပြသည်အချောင်းကောင်းသွားတာပေါ်တော့ကိုဘညံဘာပဲဖြစ်ဖြစ်ဗျကျွန်တော်တို့နေသားတွေအဲ့လိုမျိုးဗဟုသုတတိုးတက်တိုးပွားစီခြင်းနဲ့ဗျာကဲစုစမ်းပါဦးမောလမြိုင်ရောက်တော့ခမည်းတော်ចောင်းကဆရာကြီးကသဘောကောင်းရဲ့လားအင်္ဂလိပ်ကြီးပဲထင်နေဆရာကြီးကဆရာမှတ်တယ်ကွာစိတ်ရင်ကောင်းပြီးတပည့်တွေကိုတိုက်ကြီးယူဆိုင်ပါတယ် ငါတို့ကိုပုံဆွဲသိမ့်ပေးတဲ့ဆရာကဦးဘိုးစိန်နဲ့ငါအဲ့ဒီတောင်းကခွနတန်းအောင်နဲ့တောင်းပေါင်းဆောင်ပကြီးပြိုင်ပွဲမှာစက်ထုတ်ထမြောက်ကြော့ပရင်ပုံတူတကားဆရာကြီးရေးခိုင်းလို့ငါရေးတယ်ဒီပုံကြောင့်ငါတို့ norman တောင်းကပထမဆုရပါရောဘယင်းခံနဲ့ပညာမင်းကြီးကချီကျူးစာတွေရေးပို့လိုက်ကြတယ်ငါတဲ့င်းကပြန့်သွားတာပေါ့လေမော်လမြိုင်ရှစ်မက်သူကြီးတောင်းကဆရာကြီး kink ကလည်းသူအားတဲ့ခါငါကိုခေါ်ခေါ်ပြီးပကြီးသိမ့်ပေးတယ်ကွာ อังกฤษဆီလည်းတ e င်ပေ e းပါတ e ယ်ဒါဆိုရင်ခမည်းတော်မော်လမြိုင်ရောက်တဲ့အချိန်မှာဘုရင်ခံကစာဟာကုတ်ဗဒလာနဲ့တူတယ်ဟုတ်လားအေးသူလက်ထပ်ပေါ့ကွာအစုတ်ယောဂပါရဂူဒေါက်တာလန်ကက်စတာဆိုတဲ့လူကမြမပြီမှာအစုတ်ယောဂလေးလာပို့ဆိုပြီးရောက်လာရင်မော်လမြိုင်ရောက်တော့ငါ့မကြည်ကတချို့တွေးတွေ့သွားတယ်ကွာရံကုန်ရောက်တဲ့ခါငါ့ကိုအကူအညီပေးဖို့ဘုရင်ခံကိုသူကစကားစခဲ့တယ် ရန်ကုန်ကလှမ်းတောင်းလို့ငှပချီကားတွေပို့ပေးပြီးတိတ်မကြပါဘူးကွာရန်ကုန်ကပါမောက်ခဝတ်စင်စီငါရောက်လာပြန်ရော့ဟေးဖီမောင်ကကိုဘညံပြောတာကို secret ဖွားရင်နားဆွင့်နေရမှာရန်ကုန်ရောက်တော့ဗမာနေရလဲကိုဘညံဟုမိလိုက်သည်ငါတို့မြမအမျိုးသမီးကြီးဒေါ်မြမေးဆိုတာက King Fresh Tech တို့ပါမောက်ခ Jane Wars ရဲ့မိဆွေလေ ဂျိန်းဝတ်ဆိုတာကအခုငါကိုခေါ်ထားတဲ့ဆရာကြီးဝတ်ရဲ့အဖေပေါ့ဆရာကြီးဝတ်ရန်ကုန်ရောက်တော့ဒေါ်မြမေကသူ့အိမ်အောက်ထပ်မှာအခန်းတ칸ပေးတယ်ဆရာကြီးဝတ်ကငါနဲ့ငါ့ညီဗားဖန်ကိုသူ့အခန်းမှာခေါ်ထားတယ်။အော်ခမည်းညီဗားဖန်ပါရန်ကုန်ရောက်နေတာကို อีกว่าบ้าพันงากูตอตอกุญญีบาเรปั้นตนอมมานี่ลงก็ตูก็แลปจีวรรณนาป่าတော့งาปုံฤทัยยีบีဆိုยินลูปုံอชูซาจ่าอ๋อตูก็เวโกนี่โกท้าปะข้ายบีจี้จี้เยခะยารากูด่ากูเสี่ยจี้วูดโกเปาะปะတော့ตูก็บ้าพันกูบายันกงขอไล่ตาเวยันกงยောက်တော့บาลุลุยะเลยกูบ้าญานเสี่ยจี้วูดก็งากูยันกงไฮสคูลจ้องมาปုံซวยเสี่ยอลุต้วยปี้เด่ลิ ဆရာကြီးကမြမပီပကြီးအသိရဲ့လူကြီးတယောက်ပေါ့ပကြီးတင်နှမ်းဆရာကြီးပေါ့ကွာဒါနဲ့ဖီမောင်မင်းလဲပန်းတနော်มาနေတော့ကပကြီးရေးဝါနာပါရင်မဟုတ်ဘူးလားကွာကိုဘညာကဖီမောင်ကိုဖြက်ကနေမိလိုက်သည်ဖီမောင်မျက်နှာကြီးငင်းငိုင်သွားသည်အဖေမသိခင်ကကျွန်တော်ကိုအဖေကចောင်းပညာရောပကြီးပါတက်စီကျန်လို့အားပေးခဲ့တာဗျအဖေဆုံးသွားတော့ចန်ခဲ့တဲ့မိတွေနဲ့ဖီအီတူမီအီခွဲတားချင်းတွေက ဆံဆက်ကငွေရဖို့ပဲစိတ်ထဲတွေးပြီးစွန့်တော့ပညာရေးလဲဖြစ်ဖြစ်မြျျော့အာမပေးကြတော့စိတ်ပြည့်ပြတ်နဲ့ရံကုန်ထွက်လာခဲ့တာပါရံကုန်ရောက်တော့ជីမြင့်နိုင်အိုးဘိုတန်းကတငယ်ချင်းမောင်ကျော်အိမ်မှာတဲတယ်မောင်ကျော်ကစက်ပြင်နဲ့လို့ရံဝတ္တနာကြီးရဲ့တငယ်ချင်း duration now ဆက်ဆန်းဘက်ကဆရာကြီးဖရန်စစ်ဆိုတဲ့အင်္ဂလိပ်တရုတ်ဆက်ကဗျာဆက်ဆရာကြီးအလုံယုံမှာဒီကောင်ဆွဲဆောင်လို့ကျွန်တော်ပါစက်ပြင်လုတ်တွေလိုက်တင်မိတယ်ခုတော့အသက်မွေးဝမ်းကြောင်းလဲဟုတ်ဝန္နာပါတဲ့အလုံလဲဖြစ်သွားပြီပေါကိုဘညံရဆရာကြီးဖရန်စစ်ကပင်လေကူတင်မောကုမ္ပဏီကြီးတွေနဲ့အဆက်အသွယ်ရှိတာကိုဗျာ သူကကျွန်တော်တို့ကိုဟိတ်ကောင်တွေမင်းတို့ငါအလောက်ရုံမှာတော်လောက်ပြီမင်းတို့ဘွားတိုးတက်ဖို့သင်္ဘောလိုက်ကြငါဆက်သွယ်ပေးမယ်ဆိုပြီးအခု SS အမရပူရသင်္ဘောကုမ္ပဏီကလူကြီးတွေလက်ထဲအပ်ပေးလိုက်တာပဲဗျာကောင်းတာပေါ့ဖီမောင်ယာနိုင်ငံဆောင်ဘူးတူတာရတာပေါ့မင်းတို့အဲ့ဒီဆရာကြီး Francis ကိုကျေးဇူးတင်ရမယ်တကယ်တော်တဲ့ဆရာကြီးပါဗျာတပည့်တွေကိုတာသမီအရင်လိုမြေတောင်မြောက်ပေးတဲ့ဆရာကြီးပါ ခင်မားနဲ့တွေ့တော့ကျွန်တော်ငယ်ငယ်ကဝန္နာပါခဲ့တဲ့ပကြီးသေးချင်စိတ်လေးကပြန်လှုပ်လာတယ်ကိုဘညံရိတ်တင်မောထွက်တဲ့အခါပင်လေထဲမှာပကြီးတွေထိုင်ရဲအောင်မလားကိုဘညံရေးမဘောကွာရာတီဥဒ္ဓသားရရင်ရေးမဟာပဲရေးဗျာကျွန်တော်ဆက်ခံတဲ့ကတက်တက်လာပြီးခမားရေးတာထိုင်ကြည့်မဲဘဲဟုတ်မလဲဖီမောင်ရမင်းလဲထိုင်ရေးပေါငါမှပကြီးပစ္စည်းအစုံပါပါတယ်ကွာအေးပေါဗျာအချိန်ရရင်ရေးပါမယ် ရင်တက်နဲ့လန်ဒန်ရောက်တဲ့အခါကျွန်တော်လာစားတဲ့ကငွေနဲ့နဲ့ထုပ်ပြီးခမည်းတော်အတွက်အမတရပကြီပစ္စည်းလေးတွေဝယ်ပေးပါအောင်မေ။ဖိမောက်စကားကြောင့်ပကြီဆရာကပြုံးလိုက်ပြီးទူးစိတ်ထဲတွင်ဖိမောက်ကိုနိုင်ငံဆောင်ရောက်နေတော့တင်မောသားအဖြစ်မြင်ချင်းမိတယ်လို့ပကြီရဲတဲ့ဖိမောက်အနေဖြင့်လည်းမြင်ချင်းမိသည် မမိသေးသည်ပန်းတနော်မာကအနောက်ပိုင်းရှိဆီယာဟန်မူလတန်းကျောင်းကလေးတွင်အတူတကွကျောင်းနေခဲ့ကြစဉ်ကဖေမောင်ကျောင်းသင်ပုံးပေါ်တွင်ရေးပြခဲ့မှုသောပုံလေးတစ်ပုံကိုသတိရနေမိပြန်သည်ပန်းတနော်မျိုးစိတ်တွင်တွေ့ရတတ်သောတယောက်ထိုင်လေကားသင်းဤပုံဖြစ်သည်ဘာပဲဖြစ်ဖြစ်ကွာအားတဲ့ခါတော့ဗဂျီရေးပါဖေမောင်ယာကိုဘညာကအားပေးစကားဆိုသည်အေးဗျခမည်းနဲ့တွေ့တော့လေစိတ်ထဲမှာအားတမိတယ် အခုခမားလန်ဒန်ကိုသွားမှာပ ਜੀ ကိစ္စပဲလာအေးဟုတ်တယ်ရန်ကုန်ရောက်တော့ high school မှာလက်ထောက်ပုံစွဲဆရာလုပ်နေရင်ဆရာကြီးဝုတုစီမှာပ ਜੀ တင်ရတယ်ဆရာကြီးကငါ့ကိုစီဆေးရင်းဤတင်ပေးတယ်ဆရာမတင်ကျုံကလူခဏကိုအချိုးအစားရင်းဤတွေတင်ပေးတယ်ပထမဦးဆုံးငါ့ရဲ့ပ ਜੀ ကားတွေပြရတဲ့ဘွဲကိုမြန်မာအမျိုးသမီးကြီးဒေါ်မြမီတီထောင်နဲ့အလဲတန်းယောက်ျားကလေးចောင်းခမ်းမမှာပြခဲ့တယ်ဆရာကြီးဝုတု ကိုစံဝင်းကိုတာထွန်းငါညီဘာဖန်နေငါကားရပြခဲ့ရမဂဇင်းချာနယ်တွေမှာလည်းပုံတွေဝင်သေးတယ်မြန်မာဒီဇိုင်းတွေလည်းငါတီထွင်ခဲ့တယ်ကြောင်းတုံးစာအုပ်ကောမတီကငါဒီဇိုင်းတွေကိုဝယ်ယူခဲ့တယ် မြန်မာနိုင်ငံလုံးဆိုင်ရာပြပွဲကြီးမှာ monochrome လို့ခေါ်တဲ့အရာတစ်ယောက်တည်းရေးချက်ပကြီးကားနဲ့ငါငွေတစိမ့်ရတယ်လို့သိရတယ်။စုကမပေးသေးဘူးမြန်မာပြည်ပကြီးအတင်းကြီးကဆရာကြီးဝုတိုကသူတို့စရိတ်နဲ့ငါ့ကိုအင်္ဂလိပ်ပို့ပြီးပကြီးပညာသင်ခိုင်းဖို့စီစဉ်တာအင်္ဂလိပ်ဆိုးရကသဘောတူလို့အခုမင်းတို့တင်မေါ်ကြီးပေါ်ရောက်လာတာပဲဖိမောင်ရိတ်လန်ဒန်ရောက်တော့ခမည်းကဘသူနဲ့ဆက်တွေ့ရမလဲဆရာကြီးလူးစ်ဆိုတာရှိရလေ ပဲเจ้าမှာတက်ရမလဲကိုဘညာတော်ဝင်ပကြီးเจ้าနဲ့ကွာဝင်ခွင့်ရဖို့တော့မှကိုတိုင်းရေးထားတဲ့ပကြီးကသုံးကားပညာအရေးချင်းနဲ့ကိုရေးမှတ်တမ်းပေးပြီးအရေးချင်းစာမူပွဲအောင်မှဝင်ခွင့်ရမှာတဲ့ကွာစ조사ဖို့ကိုဘညာရတကယ်လို့ဝင်ခွင့်ရရင်ဘလောက်ထောက်ပံ့ကြီးရမလဲ လောလောဆယ်အချိနီမှာငါတို့မြန်မာပြည်ကလွတ်လပ်ရေးမရသေးတော့အိန္ဒိယပြည်ရဲ့လက်အောက်ခံဖြစ်နေတယ်။တကယ်လို့တော်ဝင်ပကြီးចောင်းမှဝင်ခွင့်ရခဲ့ရင်လန်ဒန်မှာရှိတဲ့အိန္ဒိယရုံးကြီးမှာတစ်နှစ်စာထောက်ခံချေပေါင်300ထုပ်ယူရမယ်လို့ဆရာကြီးဝုတုကမာလိုက်တယ်။တော်ဝင်ပကြီးចောင်းကလေကွာတနစ်မှចောင်းသားသက်ကတရာထက်ပိုလက်မခံတဲ့ចောင်းနဲ့ကွာစီကံကြီးရအစင့်မြင့်နေတဲ့ចောင်းအုပ်ကြီးက stain ဆိုလား โหจ้ามาตุยอ่ะมาเบบาไปพี่ๆป่าวกูบ้าญาญญายกติดเนี่ยก็นี่อโจ้เจ้าเนาะจนเราเนี่ยสาเย่อเสตด้วยแล้วไม่เป็ดสีเนบ่ะจนเรารู้ติม้อกุมณีเลิกสาเนี่ยสาเย่บ่ะจนเราแลตัดไหนได้ไม่กุญีเมจนเราก็เป็นแลตมุติยาจีได้ส้นซายะตะโลขมยะเยบัวก็แลปจีคีแลส้นซาคันตะမျိုးเบบ่ะจนเราแลขมย้าชื่อเนี่ยญาโกยောက်หย่าမျိုးก็สาลั่นแลยี้เมอเสตด้วยไม่เป็ดสีเนเนาะกูบ้าญาญ ကိုဘညာကဖေမောင်မျက်နာကိုစူးရှသောမျက်လုံးများဖြင့်အာအာသဖြင့်ကြည့်လိုက်ပြီးမင်းပြောလိုက်တဲ့စကားကငါ့ဘွားနဲ့ဓာတ်ရိုက်ပဲဖေမောင်ဟုတ်တယ်ငါစိတ်ထဲမှာပ ཅ ကြီးကလွဲပြီးဘာမှမရှိသေးဘူးဒါပေမဲ့အဲ့ဒီစိတ်အတွက်ငါတော်နေတဲ့လမ်းကခီးချမ်းပဲစွန့်စားရတာပေါ့ကွာငယ်ပေါင်းတစ်ယောက်စကားကောင်းနေကြစေအတွင်ရံကုံမြင့်ရည်ဤရေတက်နှုံးကတစားထက်တစားမြင့်မာလာပြီဖြစ်သည်ညက်နေသုံးနာရီခွဲ အစအမရပူရတင်မောကြီးဤဆက်တန်တွင်မိဟီးတုံခလာသည်မကြာမီရန်ကုန်မှတင်မောထွက်ခွာတော်မူရေချောင်ပြအရာရှိရောက်ရှိကြအလံကလေးရွက်တိုင်ထိပ်ဖျားသို့တင်လိုက်ပြီးကိုတွေးကြရဤဂုံပစ္စည်းလဲစုံပြီးခီးတဲတွေလဲရောက်ကုန်ကြပြီတင်မောသားတို့ကရေရင်ထွက်ခွာရန်မိမိတို့သက်ဆိုင်ရာနေရာအသီးသီးတွင်နေရာယူလိုက်ကြသည်ကြောက်ဆူနှုတ်ရမည်ကြောက်ကြိုးတင်ရမည်တင်မောသားများ ဥโจအလေးโจပဲ့ပိုင်းကျိုးဖြက်ရမိတင်မောသားများသည်ကုံးပတ်အတီးတီးတွင်နေရာယူထားကြပြီဖြစ်သည်ပဲ့စင်မောတွင်တင်ဘောကပတိန်ရေရင်မူနှင့်ပဲ့ကိုင်တင်မောသားများအရှက်မြားရောက်နေကြပြီရေချောင်းပြအရှက်ကစမှရေးစိတ်ကမ်းမသင့်ရံကုန်မြစ်ဝဖေရာဝေးမြပြရောက်သည့်အထိတောင်မကြီးပဲလမ်းချောင်းကောင်းမွန်ချောမောအောင်တင်မောကြီးကိုယူဆောင်မောင်းနှင်ပေးသွားမိဖြစ်သည် တင်မ euh, ေ então, ာကပတိန um ်မာလိန်မ <ru z> ူကြီးနဲ့တကွာအရှရှိမြတင်မောသားများသည်ရေချောင်းပြအရှရှိအမိန့်ကိုနာခံ၍လှုပ်ဆောင်နေကြရသည်ပင်လေဝရောက်သည့်အခါကျမှခီးစဉ်အတိုင်းဆက်လက်ခုံမောင်းရန်သက်ဆိုင်ရာကပတိန်မာလိန်မူကြီးလက်သို့တင်မောကိုပြန်လည်အနံပြီးသူ့ကိုလာချိုသည့်ပိုက်လော့ဘုတ်ခော်ရေချောင်းပြတင်မောကလေးပေါ်ပြန်စင်းကရန်ကုန်စိတ်ကမ်းတို့ပြန်လာခဲ့ရပြီဖြစ်သည်မကြမီမှာပင် SS အမရပူရာတင်မောကြီးသည်ခီး များကုန်ပစ္စည်းများကိုတင်ဆောင်ကကပရေပြင်းကြီးစီတို့ဦးတီထွက်ခွာလာခဲ့ပါဤဟေးထုံးကြိုင်နဲ့မောင်ကျော်ခီးတဲ့အိတ်ခမ်းဘေကင်နံမက၅မှာပန်းတနော်ကငှားမိတ်ဆွေပကြီးစရာကိုဗားညံဆိုတာပါလာတယ်ဆက်ခမ်းထဲမှာငှားကျူတီဝင်းနေတော့သူ့ကိုဘာလို့အဲ့လဲဆိုပြီးအခုညီသွားပြေးလိုက်ပါအောင်ကွာ ဖေမောင်ကသူဆက်ခံသူအဝင်ဆက်ခံမှာ၄နှစ်ရတာဝန်ယူပြီးပြန်တက်လာကြသည်တင်မောသားတွေထဲမှာမြမနေောက်ဖြစ်သည့်မောင်ကျော်နှင့်ထွန်းချိုင်တို့အားလှမ်းပြောလိုက်သည်ဟုတ်လားပကြည်ကိုဘညံဆိုတဲ့နမည်၎င်းတို့လဲကြားမှုတယ်သူကပန်းသနော်သားကိုစိုက်ချဖေမောင်၎င်းတို့သူ့ကိုတွားတွေးလိုက်မယ်မောင်ကျော်ကပြပြိုးစိုးစိုးဖြင့်ထွန်းချိုင်ကိုခေါ်က ပေးပင်အမှတ်၅ဆီသို့ထွက်လာခဲ့ကြသည်သူတို့ရောက်သွားသောအခါကိုဘဉဏ်လှိုင်းအနှဲငယ်တောက်ခြင်းတို့ဖြစ်နေသည်ကိုတွေ့ရသည်ကိုဘဉဏ်၏နဖူးပြင်တွင်ချွေးစေးလေးတွေပြည်နေ၏ တိုင်းတိတ်မူလာလျင်မျက်နှာပါဖြူဖက်ဖြူရော်ဖြစ်သွားနိုင်သည်တင်မောကြီးကပင်လေဝါကိုကြော်ခဲ့လီပြီမိုးရတီကာလဩဂုတ်လမှပြီးခဲ့သည့်ဧပြီ၊မေ၊ဇွန်၊ဇူလိုင်လလောက်ကလေးကလှိုင်းထစေခဲ့သောပင်လေသည်ပုံမူ၍ကြရထနေကြ၏ညနေတွင်လဲမောင်ရိတ်သိမ့်သေးပြီအန်တီလာကိုဘညာကိုဘညာကမောင်ကျော်၏အမေးကိုခေါင်းခါပြရင်း နှဖူးမှာချွေးတွေစို့လာပြီးရင်ထဲကတလက်လက်နဲ့ပြုတ်တက်လာရဲ့ဗျမြက်ထဲခြောင်းထဲជីပြက်လာခဲ့ရပါမယ်ပင်လေခီးကအခုမှပိုလှိုင်းကြည့်တာကြုံရဘူးတော့လှိုင်းနေနေမူးကျင်တယ်ဟုပြောသည်တလားတော့ကြမဲ့ခီးပဲဗျနောက်ရက်တွေမှာစဉ်းစားရတော့မှာပါညနေစာသမီးစဉ်းစားတော့လေကိုဘညာသမီးစာခမ်းမှာခမည်းတော်ခီးတယ်တွေအတွက်အစဉ်သိမ့်ပါပဲ ထုံးကျိုင်ကပြောပြသည်ရင်ထဲပြုတ်တက်နေတော့စားခြင်းစိတ်တောင်သိမရှိတော့ပဲကိုဘညံကပြောပြသည်လိုင်းမူတာကအရက်မူတာတို့ကိုမူတာတို့နဲ့မတူဘူးကိုဘညံရဲ့ရင်ထဲမှာအစာရှိမှတသက်တာရေလိုင်းမူလို့အန်တဲ့သူတွေအစာမစားဘဲနေရင်ပိုပြီးကဒုံးကြီးရင်ဖြစ်ကြတာပေါ့ဗျာ lain dai mu lo o an mi yen nong ma wan the ma asa shi tha do asa khan shi tha yin khan ta ra bo thami ma sa chin yin le phi chan ngap yo thi phi phi tem mo thi mae phi phi yin e ya a wa sa tha pya asa le chi lue le wan le man ne wan chou yin le lain mu tat de pya ke mong chou yi ko ba nyan twa a thi nan ta khu khu pie yu chi kwa ထု le, ko, ya, d d ံ sa, းကြ ja ိ hi, ုင်စကားကြ hi, ောင e ့်မောင် bi, းကြော်လဲပင်ထရီခ e ေါ်စာ le, းတောက်ဖွေရာများထားသည့်အခန်းထဲသို့တွွားကအစာအစာတာဝန်ယူရသည့်တင်မောတာချန္ဒရာအားအโจเจ้าပြောပြပြီးနက်နက်တီးစိတ်နှစ်စိတ်နှင့်တင်မောသည့်မိဲ့တချန်းတို့ကိုယူလာခဲ့ပြီးကိုဘညံကိုကျွေးလိုက်သည်။အဲ့ခန်းထဲမှာခေါငုံမြင့်မြင့်လေးထားပြီးတုံးလုံးလဲနေလိုက်ပေါကိုဘညံအိပ်ပျော်သွားရင်လဲလှိုင်းမူတတတော်မှပါ မောင်ကျော်ကကုဘညံအတွက်တောက်ရည်တစ်ခွက်နဲ့လက်တော့ပွားလှမ်းပေးရင်းကပြောလိုက်တယ်"ကဲမင်းမတ်တွေးကြသေးတာပေါ့အเจ้าရှိရင်သမောသားနာနီခန်းစီမှာကျွန်တော်တို့ရှိတယ်ချက်ချင်းအကြောင်းကြားနော်ကုဘညံကျွန်တော်တို့ရီမိုးချိုးထမင်းစားလိုက်အောင်ပဲ" သူတို့ညောင်နှုတ်ဆက်၍ကုန်းဘတ်အလဲပိုင်းပေါ်တက်ခဲ့ကြသည်သူတို့တက်သွားတော့အိတ်ခမ်းထဲမှာကိုဘညံတယောက်သည်လဲလျောင်းယင်းကြံ့ရင်းခဲ့သည်မိဝေဖဝေတာချင်းဝေဆရာသမားဝေထွက်လာရသောခီးစဉ်တွင်ယခုလိုမိဆွေခေါင်းများနှင့်တွေ့ရသည့်အတွက်သူမှစိတ်သက်သာရာရမိသည်ရက်ဝေပန်းတနော်မြို့ကလေးတွင်ကြံ့ရစ်ခဲ့သည် ပားကြီးဥပအိုနှင့်မိခင်ဒေါညိုတို့ကိုလည်းသတိရနေမိသည်မော်လမြိုင်မှဆရာကြီးမတ်ဆရာကြီးကင်းနှင့်ရန်ကုန်မှဆရာကြီးဝတ်တိုးကိုလည်းသတိရနေမိသည်အော်ပြပခီဤအစပါတကား ကြင်သာယာွေလားတော့မသိနောက်ရများတွင်ကိုဘညံတယောက်လှိုင်းတိတ်မမူတော့ပေမနှက်စာနေလဲစာညစာလဲစားနိုင်လာသည်မိုးတက်လီမဝိပဲကောင်းကင်ကြီးလင်းသောညများတွင်ကုံးပတ်တနား၌ကိုဘညံပင်လဲရှုကင်းပကြီးရေထိုင်ရည်နေတတ်သည်မိစွေတငယ်ချင်းတင်မောသားများဖြစ်သောဖီမောင်ထွန်းကြိုင်နှင့်မောင်ကျော်တို့ကလည်းသူတို့ပုံတူကားချက်လေးတွေအမှတ်ရရေးခိုင်းသဖြင့်ကိုဘညံကရေးပြလိုက်သည် တီဟူပင်လယ်နီအာဖရိကဖိုးဆူဒန်ဖိုးဆက်တိုတို့ရောက်တဲ့အခါစိုက်ကံအလုတ်တမားပုံတွေရေးရပေုံမီစိုက်ကံရှုကင်းတွေကိုရေးရပေုံမီပြင်တဲ့ဟာစေးနာကိုရောက်လို့တမောကုံတွေကနှာဝင်ချနေတော့မြို့ထဲထွက်လှည့်ဖို့ကိုဘညာပြင်တဲ့ဟာကဘာပကြီးလောကရဲ့ထင်ရှားတဲ့တနိုင်ငံပဲဖီမောင်ကအကြံပေးသည်ဟုတ်တယ်ငါလဲရည်ရွယ်ထားပါတယ်ကိုဘညာကသူစိတ်ကူကိုပြောပြသည် တင်မောသားတွေကလူမျိုးစုံလို့လားမသိဘူးဇាយအမျိုးမျိုးပဲနော်ကိုဘညံကထိုင်ခုံတစ်ခုတွင်ခပ်ပြပြထိုင်နေအားမှဖေမောင့်ကိုပြောလိုက်သည်တင်မောအားရှိတွေရောတင်မောသားတွေရောခီးတဲ့တွေရောဇាយတွေကအမျိုးမျိုးပဲပေါ့ကိုဘညံကမကြသေးခင်ကနှိစိလိုပြောင်းသွားတဲ့ကပတိန်ဒီကာခိုးဆိုတဲ့သူဆိုရင်အစ်မတန်အစဲပတ်ဆက်တဲ့လူကြီးအရက်ကခုနှစ်ပေးလောက်ရှိတယ် ပတမအရာရှိဆယ်လန်ဆိုတဲ့အဖိုးကြီးကြာတော့မျက်စိကတောင်တလုံးမြောက်တလုံးကမ်ဆိုတဲ့ဂျာမန်ကြီးကြာတော့အစာအစာအင်မတန်စမ်းတာပဲ노 वेल လင်တန်ဆိုတဲ့အလုတ်တမာခေါင်းကြီးကြာတော့မိမမြင်ငန်းငန်းတက်အော်ဂန်ဆိုတဲ့ဒုတိယအရာရှိကြီးကြာတော့အာဖရိကတိုက်ကလူရိုင်းတွေရဲ့ဒေလိတ်တင်းရွက်ဘီဒင်းကိုအယမ်းရုံကြီးတဲ့လူကြီးမောင်ကျော်တနေ့ကပြောပြခဲ့ဘူးတာကိုအမှတ်ရသဖြင့် ကိုဘညာကဖေမောင်ကိုပြောမိခြင်းဖြစ်သည်တင်မောသားစရိုက်ဆိုလို့မင်းကိုပြောရအောင်မေဖေမောင်ဘာများလဲကိုဘညာမင်းမမြင့်သေးလားတန်းတနော်ဟိုဘက်ဇရက်လှရွာကမောင်ဖကြီးဆိုတဲ့ကောင်လေးဟာ၊မွေကလေးကသူ့မွေချင်းတွေနဲ့မတူပဲចံတဲ့ကြီးကိုမှောင်ရီကအသားဖြူပြီးသူ့ကြတော့ကလစင်ဖြစ်နေတာလေးကွာ။သူကမျက်နှာပေါက်ကစကလာနဲ့စင်နေလေးကွာ။အသားကလည်းညိုတယ်။ ကျေးလက်ဆင်းတာကအစကလားရီနဲ့တူရဲအပြင် तू ကလူဝင်စားဆိုပြီး तू မိဘတွေကိုပြန်ပြီးပြောပြတာမင်းကြဘူးမှပေါဟာဟုတ်သားပဲကိုဘညာပြောမှအဲ့ဒီမောင်ဘကြီးကိစ္စတတိယရတယ်ဟုတ်တယ်ဗျ तू ပြောသလိုဆို तू ကလူဝင်စားပဲဟိုတုန်းက EAUD မြစ်ထဲအင်္ဂလိပ်တွေပိုင်တဲ့ခီးတဲ့တင်တင်မိုးတွေဆွဲနေတော့မနှင်းစီဆိုတဲ့တင်မိုးဟာနမယ်ကြီးရလိဗျာ မောင်မကြီးဟာအဲ့ဒီတင်မောကတင်မောသားကလာကြီးဝင်စားတာဗျကလာကြီးကသူရတဲ့လခကိုတင်မောစည်ရည်လက်ထဲအအပ်ထားတဲ့တနေ့တော့အိန္ဒိယကိုခွင့်ပြန်မဲဆိုပြီးစည်ရည်စီမှာအပ်ထားတဲ့လစာပတ်စံတွေလည်းပြန်တောင်းရောတင်မောစည်ရည်ကပြန်မပေးကျင်တဲ့လောဘနဲ့အောက်ကြံပြီးကလာကြီးကိုဘွိုင်းလာမီအိုးထဲတွန်းချလိုက်တဲ့ပြီးတော့မတော်တဆလိမ့်ကျသေးသလိုမျိုးဒင်းလွင်နေပေါ့ဗျာ ဒါကြောင့်မောင်ပရီလေးဟာမွေးကလေးကအေးအော်ဒီမြက်ထဲတင်မောခုတ်တန်းအော်အော်ဆွဲတမ်းကြရင်လန့်လန့်ပြီးငိုတာလေဗျတင်မောကြောက်တဲ့စိတ်တစားပေါဗျာသူကလူဝင်စားပေကိုအေးမင်းတို့မောင်ကျော်တို့ထွန်းကြိုင်တို့ကိုလည်းခီးသွွားဟန်လွဲကြုံတုံငာမာခေရအောင်ပဲ အခုလိုနိုင်ငံသားသင်းမောသားတွေကြားမှာအလုတ်လှုပ်တဲ့အခါမြမလူမျိုးအချင်းချင်းဘတော်မစိတ်ဝမ်းမကွဲကြနဲ့ကြားလာအစစရရသတိရှိပါစေစိတ်ချပါကိုဘညံဖီမောင်ကကိုဘညံဤမိဆွေကောင်းပိသားစွာပြောဆိုသည်သတိပေးစကားကိုအမှန်တကယ်ပင်ရင်းနှဲတွေလေးစားသွားမိဤတငယ်ချင်းဖီမောင်မောင်ကျော်ထွန်းကြိုင် မင်းတို့ကိုသတိရစွာနဲ့ငါစာရေးလိုက်ပါတယ်။ SS အမရပူရာတင်မောကြီးပေါ်မှာတော့ငါကိုအစစအရာရာကူညီဆောင်ရှောက်ခဲ့တဲ့မင်းတို့ရဲ့စေတနာကိုငါအမြဲတမ်းသတိရလျက်ပါ။လန်ဒန်ဆိုင်ကန်းကိုမင်းတို့တင်မောကြီးဆိုင်တော့တင်မောပေါ်မှာငါကိုလာကြိုတဲ့အင်္ဂလိပ်ကြီးတစ်ယောက်နဲ့မြန်မာတစ်ယောက်ကိုမင်းတို့သတိထားမိမှာပေါ့။တို့တို့ဟာဆရာကြီးလူးစ်နဲ့ကိုအောင်လားတို့ပါပဲ။ ကိုအောင်လှကတင်းချာဘာသာရဲ့ပညာတော်တင်အဖြစ်နဲ့လန်ဒန်ရောက်နေတဲ့သူပါ။ဆရာကြီးလုစကငါကိုဖူဟမ်ရွက်ွက်အိမ်နံဘတ်31ကစားကြီးအိမ်မောင်ကြီးရဲ့မိမပိုင်တဲ့အိမ်မှာအခန်းခတစ်ဘက်ကိုအင်္ဂလိပ်ငွေတပေါင်းလုံးနဲ့နေရာချပေးလို့အဲ့ဒီအိမ်မှာနေခဲ့ရတယ်။တမတ်တဲ့အစ်င့်မီလို့ဆိုပြီးတော်ဝင်ပကြီးเจ้าကြီးကငါကိုအဆောင်ဝင်ပြူခဲ့ပါရတယ်။ပကြီးပပုစုံအောင်တင်ပေးတဲ့เจ้าကြီးပေါ့ကွာ။ အသေးစိတ်တင်နေကြအောင်ဆိုတော့ငါမှခဲပကြီးကိုမတက်ရသေးဘူးတနေ့လာလဲခဲပကြီးတနေ့လာလဲခဲပကြီးနဲ့ကြီးငွေလှပြီးရေးဆေးစီဆေးများလဲရေးကျင်သေးတဲ့ဘော့ကွာတခုစိတ်ဝင်စားဖို့ကောင်းတာကတော့အချင်းလို့ခေါ်တဲ့ပုံသွင်းကြေးပြထွန်းထူတဲ့ပညာကိုသင်ရတာပါပဲငါလဲရန်ကုန်ကဆရာကြီးဝိုးစီအကျိုးအကြောင်းဆာရေးပါသေးတယ်ဆရာကြီးကတော့အာမျှော်နေလို့ဆိုပါတယ် ကျောင်းအ ayat တွေမှာတော့ကိုအောင်လအဖို့ကောင်းတာနဲ့ငါလဲနမဲကြီးပါရီမြို့တော်ကြီးကိုရောက်ဖူးတော့တယ်ပါရီမြို့ကကဘာကျော်စလွန်းပကြီးပြားတိုက်ကြီးမှာပကြီးကားတွေတဝှားကြည့်ခဲ့ရတယ်။ကဖေးအော်ဒွန်းဆိုတဲ့လဖက်ရည်ဆိုင်ကြီးမှာတော့ပြင်သစ်ဟော်လန်အီတလီပကြီးစရာတွေဟာစုံညာရင်ခုန်နေကြတာပေါ့ကွာ Saint Bede Square မှာရှိရဲမြမပီးအတင်းတိုက်ကိုလေကိုတာထုံးဆိုရဲမိဆွေခေါ်လို့ငါရောက်သွားသေးတယ်မြမပညာတော်တင်တွေတတော်များများတွေ့ရတယ်။မြမအတင်းတိုက်အတွက်အတင်းတဆိတ်တစ်ခုလေမန္တလေးမြို့ရိုးပုံနောက်ခံထားပြီးငါရေးပေးလိုက်ရသေးတယ်။ဒီမှာတော့ပျကြည်ပြပွဲတွေကလည်းအားရစရာကြီးပါကွာပျကြည်ကားတွေဈာတွေမှနေရတယ်လို့ပါပဲမင်းတို့လည်းသတိရတဲ့အခါငါစီစာရေးချဖို့ကွာ ဖီမောင်ကလည်းအားရအကပါကြီးရေးပေါ့မင်းကပျည်အခန့်ရှိပါတဲ့သတိရလျဘာညာကိုဘာညာရေးလိုက် ती စာကိုတင်မောကြီးလီဗာပူစိတ်ကမ်းမှာခိတာခဏကွန်တင်နေခိုင်ဖီမောင်တို့တငယ်ချင်း၃ယောက်ဖတ်လိုက်ရသည်ຫນွေဦးပောက်ခဲ့လေပြီပန်းတနော်မြုပ်လေးဤဝင်းကျင့်တွင်ရိတ်သိမ်းပီးစာစဘာခင်းများအဝါရင့်ရောင်လွှမ်းနေသည် တပိန်စိမ့်စိမ့်တို့လည်းအယောင်မွဲသူကမွဲသွားကြကာတချို့မှာပူ၍ပင်စိမ့်သူကစိမ့်များ၍နေသည်တချို့ကတော့လေယိုးတံကြဲကြဆရာတော်ရွှေကျင်ဦးတုမနာဤကျောင်းပရဝုန်ထဲရှိကိုကိုပင်အွားကွပစ်လေးတွင်ဆရာတော်ထိုင်နေသည်ဥပဝကဆရာတော်ကွပစ်နှပေးရှိအုတ်ခဲကျိုးတစ်ပိုင်းကိုခုကာငုတ်တုတ်လေးထိုင်နေသည် တကကြီးသားဗာညံကတကကြီးပြောသလိုဆိုရင်လန်ဒန်မှာနောက်ထပ်ပကြီးเจ้าတချောင်းပြောင်းတတ်နေရတယ်ပေါ့တင်မဖျာသူစီကကြားရသလိုဆိုရင်တော့တော်ဝင်ဆိုတဲ့เจ้าမှ तू ကစက်မတတ်ချင်တော့ဘူးเจ้าကကောင်းတယ်ဒါပေမဲ့ तू ကအချိန်မပေးနိုင်တော့တဲ့အတွက်သူ့သဘောနဲ့သူကြောင်းပြောင်းတာလို့ကြားရပါတယ်ဖျာဘုံကြီးကြားဘူးလားတော့တော်ဝင်ပကြီးเจ้าဟာကြောင်းတာတယောက်နှင်မစိပဲအခုလိုကြောင်းပြောင်းလို့မရဘူးလို့ကြားဘူးတယ် တင်မဖ ያ အခုလို့အစင်ပြေသွားတာကလည်းရန်ကုန်ကသူ့ဆရာကြီးဝိုးဆိုတာလန်ဒန်ကိုရောက်သွားပါတယ်သူ့ဆရာကြီးကလိုက်ပြီးတောင်းပန်ဆောင်ရွက်ပေးလို့သူเจ้าပြန်ခွင့်ရတာလို့ဆိုပါတယ်အခုသူပြောင်းတဲ့เจ้าနမေကဘာတဲ့တုံးတကွာပကြီးเจ้าနယ်ဖ ያ အင်းလေကိုနေသားတွေကမမမမထွန်းထွန်းပေါက်ပေါက်ဖြစ်ရင်ဖုံးကြီးတို့ပြီးတီးဖြစ်ရတာပေါ့တကကြီးတို့ဆလိတ်ခုံလုံးငန်းရောအယောင်းဝယ်ရည်ရော ရောင်းရင်းဝယ်တာအစဉ်ပြေကြရဲ့လားတင်မဘုရားဒါနဲ့မောင်မညံကတောက်ကြတာနော်တင်မဘုရားအခုလန်ဒန်မှာပကြီးကြောင်းတက်တော့အင်္ဂလိပ်လိုမွေတက်ခရ1869ဒီဇမ3လို့စည်ရင်ပေးရတယ်လို့ဆိုပါတယ်ဘုရားဘိုးကြံတို့ဘာဟံဘာဇံတို့မိများတို့မောင်နှမတို့ရေရနေကောင်းကြရဲ့လားသူတို့လည်းဘညံကိုဒလိရကြမှာပေါဘညံအင်္ဂလန်သွားတော့ တုန်ကြီးဘာဖံကရန်ကုန်မှကြံ့ရိုက်ခဲ့မှာပေါ့တင်မဗျာဘာဖံကရန်ကုန်မှပဲပကြီးရင်းနေပါတယ်တပည့်တော်သားသမီးတွေထဲမှာဘိုးကျန်တဲ့ဘာဟံတို့ညီအကိုကအစိုးရမှုထမ်းဖို့ဝါနာပါပုံရကြပါတယ်ဘာဆန်နဲ့သမီးမိများတို့ကတော့ဘာမျိုးဘိုးတူ၊ကုံရောင်း၊ကုံဝဲဝါနာပါပုံရကြပါတယ်ဗျာလိမ်မာရီချရှိချင်ကောင်းတာပါပဲ တကာကြီးတို့မောင်မပါညာနဲ့စာအဆက်တွေရှိခဲ့ရင်စားသတိသွားသတိလာသတိရှိဖို့နဲ့စံမကြီးပညာကြီးကြီးဥဆိုင်ဖို့ဖုံးကြီးမာတယ်လို့ထဲ့ရေးလိုက်ပါတိမ်မဖျားဆရာတော်အားဥချကတော့၍ဥပအိုចောင်းဝင် theme ပြန်ထွက်လာခဲ့သည်ပန်းတနော်မျိုးကလေးကအေးချမ်းတိတ်ဆိတ်လျက်ဆက်ရှင်ရဲ့ခွနလက 1924နီးတွင်တော်ဝင်ပကြီးเจ้าကြီးမှကိုဘညံအားကြေးပြာထွင်းပကြီးအောက်လက်မှတ်တစ်ခုချီးမြှင့်ခဲ့သည်။တကဝါတို့သူပြောင်းလာပြီးမှရရှိခဲ့သည့်လက်မှတ်ဖြစ်သည်။တကဝါเจ้าမှာပကြီးစတူဒီယိုကြီးကိုသေဝါရောင်တုတ်ထား၍တကဝါဟုခေါ်နေကြခြင်းဖြစ်သည်။တကဝါမဆရာကြီးစပင်းလက်ကကိုဘညံအားဆရာကြီးရုံခန့်တို့ခေါ်သည်ဖြင့်ကိုဘညံရောက်သွားရသည်။ လန်ဒန်မှာရှိရတဲ့အိန္ဒိယရုံကြီးအတွလန်ဒန်ဝင်းပလေပြပွဲကြီးရှိရဲမြမာပီကနာအတွ6ပေ9ပေပကြီကားကြီးနှစ်ချက်ရေးပေးဖို့မင်းကိုခေါ်တာပါမင်းဘလို့စိတ်ကူးရှိလဲဆရာကြီးစပင်းလက်မှာသပင်းဖြူနှုတ်ခမ်းမွေးဖြူကျွန်တော်ပုံချန်းထုတ်ပြီးဆရာကြီးကိုပြပါမယ် ကိုဘဏ်ညံကဆရာကြီးကိုနှုတ်ဆက်၍အခန်းထဲမှထွက်လာခဲ့သည်။တကွာအချောင်းဝင်းထဲတွင်မေဘယ်ခေါ်သစ်ပင်များဝေဆာစွာစိမ်းလန်းလို့နေသည်။ဝတ်တစ်ချတော်အုပ်ငယ်တို့ကလည်းအချောင်းဝင်းကျင်တွင်ရှိနေသည်။ငှက်ရောင်စုံကလေးများထိုတော်အုပ်အတွင်မှပွားနှင့်ပြေးထွက်လာတတ်ကြသည်။ကိုဘဏ်ညံကသစ်ပင်ရိပ်အောက်ရှိခုံတန်းလျားငယ်တို့တွင်ညင်သာစွာဝင်းထိုင်ရင်းစဉ်းစားနေသည်။ရှင်းကိုကြည့်ရတာတခုခုတွေးနေရသလိုပဲ။ အတန်ကြာ၍မောကြီ स स းလိုက်တော့မိစွေပကြီးတနန်းသူလေးဆယ်လီဤပြုံးစစမျက်နှာနုနုကိုတွေ့ရသည်ဟုတ်တယ်တွေ့ရစရာရှိလာလို့ပါကိုဘညံကဆရာကြီးစပင်းလက်ရေးခိုင်းသည့်မြမပီအချောင်းပကြီးကားကြီးတစ်ချက်ကိစ္စဆယ်လီကိုပြောပြလိုက်သည်ဆယ်လီလည်းစိတ်ဝင်စားဟန်တူသည်ခုံတန်းလျားလေးတွင်ဝင်ထိုင်လိုက်သည်၆ပေ၅ပေဆိုတော့ပကြီးကားအကြီးပဲအเจ้าရာဘလို့စဉ်းစားနိုင်ပြီလဲဆယ်လီကမိသည် ကျွန်တော်တော့ကျွန်တော်တို့မြန်မာနိုင်ငံကလေယာဉ်ကိုင်းချွလုပ်ငန်းတရုတ်ဖို့ပုံနဲ့မြန်မာထွက်ကုန်တွေကိုအเจ้าညာစဉ်းစားထားတယ်မြန်မာပြည်ကတာယာတွေလို့ကြားဘူးတယ်ဟုတ်တယ် EAUD မြစ်ကြီးရောတောင်တန်းတွေရောကျွန်တော်စိတ်ထဲမှာတော့အားလုံးပကြီးကားတွေပါပဲဘလို့ရေးမဲစဉ်းစားလဲကျမလေကိုဘညာရေးတဲ့အခါအနာကလာကြည့်ချင်လို့ပါတကွာကိုရောက်မှကိုဘညာပကြီးရေးရတာပုံလွတ်လပ်မှုရှိလာတယ်လို့ထင်မိလား ဒီမှာတော့ဒီဇိုင်းပိုစတာရင်းနှီးတွေပါသင်ရတဲ့အပြင်ဆေးရောင်တွေပါကင်ခွင့်ရတာကိုဓာရီကလည်းဆရာကြီးစပင်းလက်ရဲ့ကျေးဇူးကြောင့်ပါဆရာကြီးစပင်းလက်ကကိုဘညံကိုတားတစ်ယောက်လိုတူတစ်ယောက်လိုတပည့်ရင်တယောက်လိုဂယူဆိုင်တာကျွန်မသတိထားမိတယ်ကျွန်တော်ကလည်းဆရာကြီးကိုမိဘတစ်ယောက်လိုအစစဂရုရထားပါတယ်ဆရာကြီးပကြီးရေးပြီးရင်စုတ်တံတွေဆေးဆက်ပြားတွေကစားကျွန်တော်တိတ်တိတ်ချာချာစီးပြီးပါတယ် เออก๊องเน่อะเต่งนเมยเบะบะลูเปียวบะออก๊องเน่อะเต่งนเมยห่อล่ะโกบะญานกาอั้นอาตะเต็งมีไลดิโกบะญานแลนดานยอกฤดาจาบีเบะตะโชปะจีเสียจีฤฮาตูรุซี้ซัดปยาโกตอยงตันยงเบะทูโกมาปี้ไก่ตะจาดามะห่อบู้ลิเสียจีนามาโกบะญานอะคูโลอะนีกัดนี้คื้นปิ้วสุซาวชาวคื้นยาราเน่เดอึกเยมะห่อบู้ดาจ่างก๊องเน่นเมยโลจะมะเปียวดาบา ဆယ်လီကစကားပြောရင်ကတွင်ချစ်လာဟန်ဖြင့် PK တခုကိုထုတ် ਵਾ းနေသည်စပီမာရွှေရောင်စပင်ကလည်းဂုတ်သားဖြဖြပေါ်မှဤကြနေသည်ဆယ်လီမျက်ဝန်းများမှဝန်းဆက်လို့နေသည်ရာဘက်ပမိုးတွင်သောင်းဦးလက်ချံမှဲချောက်ဆက်အပြောက်ကလေးအနေငယ်ရှိသေးသည်မိတို့ပင်ဖြစ်စေသူလားနှင့်သူကြည့်ကောင်းနေသည်အထူးသဖြင့်ဆယ်လီကိုယ်လုံးကိုယ်ဟန်မှာဖွင့်ထွားစိုးပြေလွန်းနေသည် โชนนี่กะวุหลาတော့ခပ်ပွားပွားဃဝံမူပြยาวကိုပင်ဆယ်လိအသားဆိုင်တချို့ကပွင့်အံလူနီနီတွန်းကန်နေတယ်လို့မှတ်ထင်ရသည်ဆရာကြီးကကိုบ่ညာရဲ့เจ้าละခါကိုယ်တော်မຢູ່တော့ဘူးနော်။သူကမြမပညာတော်သင်တယောက်ထောက်ပံ့ခြင်း25ပေါင်နဲ့မလောင်မငှဖြစ်မှာဆိုလို့ကျွန်တော်စီကမຢູ່တော့တာပါဆရာကြီးပြောတဲ့ပကြီးကားနှစ်ချက်เบတော့ปုံจันทร์ထုတ်မလဲကိုบ่ညာမနဲ့ပြန်ကျွန်တော်တို့ထောက်จ่ายရအောင်ကောင်းသားပဲ ဒီနေ့အောင်းချိန်ပြီးရင်ကိုဘညံတို့မြမပီမလာပြီးပကြီးရေးဖူးတဲ့ဆရာကြီးကယ်လီစီသွားလည်ကြည့်ရအောင်။အော်တော်ဝင်ပကြီးပြဝဲကြီးမှာမြမဒလိပကြီးကားတွေနဲ့ RA ဂုံထူးဆောင်ပွဲရတော့တဲ့ဆရာကြီးကယ်လီလာ။ဟုတ်ကဲ့ကျမကဆရာကြီးကယ်လီကိုကိုဘညံအចောင်းပြောပြတော့သူကတွေးကြည့်နေတယ်။သူကမြမပကြီးဆရာတွေကိုချက်ခင်တက်တဲ့ဆရာကြီးပါ။ သူတို့ညောင်းចောင်းနှစ်ခြံတက်လိုက်ကြသည်ចောင်းစင်တို့တက်ရထားစီးကဆရာကြီးကယ်လီအိမ်သွားကြသည်ဆရာကြီးကဝမ်းတာအာရစီကျူသည်ကော်ဖီတိုက်သည်ပကံရှေးဘုရားတွေရေရှုခြင်းအကြောင်းပသိမ်မြို့မြစ်ကမ်းကြီးအလှတို့ကိုဆရာကြီးကတန်းတလွမ်းဆွတ်စွာပြန်ပြောနေသည်ဆရာကြီးဤပကြီးကားတွေကိုဆယ်လီနှင့်သူအားပါတရားကြည်ကြသည်ဆရာကြီးရဲ့အနှုစိတ်နီးတွေကိုကျွန်တော်သတိထားမိပါတယ်ဟုပြန်ခါးနိုးဆက်စင်တွင်ကိုဘညံကပြောခဲ့သည် အပြန်ကြတော့လမ်းမာဆယ်လီနှင့်သူဖရင့်ဘရန်ဝိုင်ဤနယံပကြီတွေအကြောင်းအာယုံမြင်ပကြီစနစ်များအကြောင်းပြောလာခဲ့ကြသည်တက္ကဝါမှာကိုဘညံပကြီကဘလောက်ရေးဖြစ်လဲဆယ်လီကပြုံး၍မြည်သည်မြမာပြည်ပြောင်းရင်ပကြီက300လောက်တဲသွားနိုင်ဖို့ကျွန်တော်စူးစမ်းနေပါတယ်အိုးဘယ်တော့ပြန်မှာလဲ1925ခုနှစ်เทမှာတရရက်ပေါ်ဒီမှာရှိတော့ကျွန်မနဲ့အတူထိုင်ခဲ့တဲ့ チェルシーヤクエットがラフェイサインリーを魅倒してまぽのセリーが幼々や滅なりဖြင့်見来て。殿も迷ってば。時和ま、篤操絶やん。セリー君に露司花衣労閑紳類司がデザインを露、絶遂みぴ、圧倒的やけたセリー君を救助てんでる。蜂地ヤクエットが蜂地司屋類ね、魅沸避けてるれ。セリー君を救助てまれ。ベーろ変らまれ、庫ば냐。 เอเดะโซราအချိန်တန်အိမ်ပြန်ကြရစမြဲပါပဲဆယ်လီကျွန်တော်ပညာတော်သိနစ်ကလည်းစိတ်비မဟုတ်လားကိုဘညာမြမပီရောက်သွားရင်ဆယ်လီအမတ်ရပကြီးစာုပ်တွေကိုပို့ပေးနေမှာပါလိုအပ်တဲ့ပကြီးပညာတွေလည်းပို့ပေးနေမှာပါแกပြောပါအောင်ရန်ကုန်မှာဗာလုံးတွေလုံးမယ်စိတ်ကူထားလဲကျွန်တော်ဆရာကောင်းဆရာကြီးကင်းရှိအိမ်မှာခဏတဲခုမယ်လို့စိတ်ကူထားပါတယ် တူဂါဟိုမှာကင်းထောက်မင်းကြီးတော်ဝင်ထမ်းဆောင်ရင်ပ진ရေးနေရလေကျွန်တော်ကတော့ရန်ကုန်ကောလိပ်မှာပ진နီးပြဆရာဝင်လုပ်မယ် မြမာပီပကြီးအတင်းမှာအာယုံမြင်တဲ့ခံစားမှုပကြီးတွေအကြောင်းဟေါ်ပြောတဲ့နေ့အခါဟေါ်ပြောမယ်ဆွိနှွေးမယ်ပကြီးပြပွဲတွေလည်းပြမယ်ကျွန်တော်ဇာတိပန်းတနော်မြုပ်ကလေးကမိဘသားချင်းတွေနဲ့တွေ့ရမယ်ကျေးရွာဆရာတော်ကြီးတွေကိုကကြောရမယ်ကျွန်တော်ကပကြီးရဲ့နည်းစတင်ပေးခဲ့တဲ့ဆရာဦးဖိုးမောင်ကိုကကြောရမယ်ခီးရောက်မဆိုင်များလိုက်တဲ့ခီးစင်တွေပါလားကိုဘညာဟုတ်တယ်စယ်လီ မော်လမြိုင်မှာလည်းကျွန်တော်เสียဥဘိုးစိန်တို့ဥပလွင်တို့ကိုတွားကြတော့ရအောင်ပါဆယ်လီကတော့ SS မရပူရာတင်မိုးကြီးလန်ဒန်ကိုဆိုင်တိုင်းကိုဘညံရဲ့အယဲ့ယောင်တစ်ခုခုပြန်တွေ့ရမလားလို့မျှော်နေမိပါပါကျွန်တော်တို့မြမစကားမှာကံကြုံရင်ပြန်ဆုံတတ်တယ်လို့ရှိပါတယ်ဆယ်လီစုံစည်းချင်းနဲ့ဂျုံကြိုက်ချင်ပါတယ်ကိုဘညံရဲ့ မိတ်ဆွေမာလီကဟိုးအဝေးမြခင်ပြင်စိမ့်စိမ့်ကြီးစီတို့လှမ်းငေးနေရှာသည်မြခင်ကြီး၏ထိဆက်မြင်းမာတော့ပြာလွင်သောကောင်းကင်ဤအစ